ရာဒူးကထုတ်ပယ်ခံလိုက်ရတဲ့ပါကစ္စတန်ဝန်ကြီးချုပ်နဝစ်ရှရစ်ကနိုင်ငံရေးတရားရုံးချုပ်ကသူ့ကိုပိုင်ဆိုင်မှုတွေဖုံးကွယ်ထားတဲ့ဆိုတဲ့ရုပ်စုမှုနဲ့ထုတ်ပယ်လိုက်တဲ့အပေါ်စိတ်ပြတ်ကြောင်ပြောကြားလိုက်ပါတယ်။တရားရုံးချုပ်ကတောက်ကြနေမှာဆုံးပြတ်ချက်ချပြီးနောက်ပထမဆုံးပြောကြားခဲ့တဲ့ TV မိန့်ခွန်းမှာနဝစ်ကသူ့ကိုအခြေမြစ်မရှိတဲ့စွပ်စွဲချက်တွေနဲ့ထုတ်ပယ်လိုက်တာဖြစ်ပြီးသူဟာအမှန်တကယ်အပြစ်မရှိကြောင်ပြောခဲ့ပါတယ်။ပါကစ္စတန်အာဏာရပါတီကအကြီးတန်းဥပဒေပြုအမတ်ရှဟိခကန်အဘာစီကိုထုတ်ပယ်ခံရတဲ့ဝင်ကြီးချုပ်နေရာမှာအစားထိုးမယ်လို့စနေနေ့ကကြေညာခဲ့ပါတယ်။အဘာစီကိုသူ့နေရာမှာအစားထိုးပြီးယာယီဝင်ကြီးချုပ်တာဝန်ယူဖို့ပါကစ္စတန်မွတ်စလင်အဖွဲ့ချုပ်ပါတီရဲ့အစ္စလမ်ဘတ်မြို့ကအစည်းအဝေးမှာရှရစ်ကအကြံပြုခဲ့တာပါ။သူ့အကြံပြုချက်ကိုပါတီတဲကဥပဒေပြုအမတ်တွေကဖောက်ခံခဲ့ပါတယ်။ရှရစ်ရဲ့ပါတီဟာလွှတ်တော်ရဲမှာနေရာအများစုချုပ်ကင်ထားနေတာကြောင့်သူ့ရဲ့တစ္ဆာတော်ကန်အဘာစီကိုယာယီဝင်ကြီးချုပ်ပေးမဲ့အဆိုပြုချက်ဟာလာမယ့်ရှေ့တစ်ပတ်လွတ်တော်အစည်းအဝေးမှာလိုအပ်တဲ့ထောက်ခံမဲ့အရေးအတွက်ကိုအလွယ်တကူရရှိနိုင်မှာပါခင်ဗျားတို့ရဲ့ခေါင်းဆောင်ဟာအပြစ်ကင်းရောင်းတဲ့အကြီးလက်ဆောင်မှုမရှိဘူးဆိုတာကိုသိရတဲ့အတွက်ခင်ဗျားတို့ဝမ်းသာကြမှာပါသူတို့ကကျွန်တော်ကိုယာရုကဖယ်ရှားခဲ့တယ်အဲ့ဒါဘာမှမှုကြောင့်လဲကျွန်တော်အခုယာရုကထောက်ခံရပြီမဲ့ဒါဟာပြားမှတ်တဲ့မှုရှိရလားကျွန်တော်ပေါ်စွပ်စွဲချက်တွေကိုခင်ဗျားတို့အတန်းငုံတွေကတကယ်ယုံကြည်လက်ခံကြရလားالحمدللہ اس کا دامن فیصلے اور حکومت کی پارٹی کی ہوتی ہے تو تغیرات بھی پارٹی مقرر کرتی ہے آزادی تغیرات نہیں ہوتی اگر نکالا بھی تو کس بات پہ نکالا کہہ رہے ہیں نا جنوں کو دلوسسنہ ہا متیاو لو تھے دلو لوکائی ہوئے نے جنوں کو مسسن دے ماو دو تانیا جو یوچے تیماو تھا رے کوزلے تیا کو دلوسسنہ ہا سوغا یا جا رہا ہے جنوں نے نے لمب کھن نہیں ماو دلو لو لا لے میں لو لے جنوں نے نے ညော်လဲမထားမိခဲ့ဘူးThank you.